ဒီဆိုအကံပြီးသွားပါတော့ဒီတန်ရှင်ဆရာမရှင်လင်းအောင်လည်းထူပေးကျေးဇူးတင်ပါတယ်ခုကပါခင်ဗျာထပ်မံပြီးတော့ချော်ပြတင်ဆက်ပြီးမယ်ဒီတချင်းကိုလည်းကျင်ညာပြီးပါအောင်ခင်ဗျာထပ်မံပြီးတော့အနာဂတ်ရဲ့ဓမ္မစကူးဆိုတဲ့ဒီတချင်းကိုတည်ဆူဖြော်ပြမှာဖြစ်ပါတယ်ရှင်ခုကပါခင်ဗျာတီးရီကတော့စောအောင်နေဦးဖြစ်ပြီးတော့ဒီဆို KL ဆိုင်လေးနဲ့အတူဒီတန်ရှင်စုမြတ်ထက်တို့ပါဒီဆိုအကံပြီးမှာဖြစ်ပါတယ်ဒီတချင်းလေးနဲ့အတူတရုတ်ပြချော်ပြတင်ဆက်မယ်ဓမ္မစကူးမောင်မယ်လေးများအဖွဲ့ကတော့တနုပြမျိုးနဲ့အီယာဝရီတိုင်းမှာဓမ္မစကူးမောင်မယ်လေးများဖြစ်ပါတယ်ခင်ဗျာစမြင့်ပေါ်သူဒေသရှင်များနဲ့အတူတနုပြမျိုးနဲ့အီယာဝရီတိုင်းဓမ္မစကူးမောင်မယ်လေးများကိုစမြင့်ပေါ်သူဖိတ်ခေါ်လိုက်ပါတယ်ခင်ဗျာI'm not the only one.